ရှိကိုတမန်စီနောအောက်မာသာအယောင်းဝယ်ပြုလုပ်ကြဖို့နဲ့မပြုလုပ်နိုင်မှာကအယောင်းဝယ်ရထားဖို့ရန်ကုန်တိုင်းရှိလုပ်ငန်းရှင်များအသင်းကသတင်းထုတ်ပြန်ပါတယ်။ မလ26ရက်မှာရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းယုံမှာအစည်းအဝေးပြုလုပ်ခဲ့ပြီးအခုလိုဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒီနေ့ရွှေဈေးကွက်အတွင်းမှာပြန်မရွှေရောင်းဝယ်လုပ်နေသူတွေနဲ့ရွှေဆိုင်တွေအားလုံးဟာဝိုင်းကြီးအီးအေးတမန်စင်းတို့အောက်မှာရောင်းဝယ်ပြုလုပ်ကြဖို့နဲ့မပြုလုပ်နိုင်မှာကရွှေရောင်းဝယ်ရထားပေးဖို့အထူးသတိပေးအပ်တယ်လို့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကသတင်းထုတ
ဆိုင်ရာကအရေးယူမှာဖြစ်ကြောင်းရှန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းရဲ့ထုတ်ပြန်ချက်မှာဆက်လက်ဖော်ပြထားပါတယ်။ကောလဟာလအခြေမြင့်မရှိသတင်းအမှအမျိုးမျိုးကြောင့်ပြင်ပဈေးကွက်ရောင်းဝယ်သူတွေကဈေးကစားပြီးရွှေစင်းနှုန်းကိုဆွဲတင်ဆွဲချလျက်ရှိနေကြောင်းသတင်းအဖြစ်အပျက်အမှန်တွေကိုဌာနဆိုင်ရာတွေကစုံစမ်းစစ်ဆေးလျက်ရှိပြီးအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကထုတ်ပြန်ပါတယ်။ဒါကြောင့်ပြင်ပရွှေဈေးကွက်မှာရောင်းဝယ်နေသူတွေအနေနဲ့ကောလဟာလတွေကိုအကြောင်းပြပြီးဈေးကစားတာတွေမပြုတ်လုပ်ကြဖို့အထူးသတိပေးပန်ကြားအပ်တယ်လို့ရန်ကုန်ရွှေအသင်းကထုတ်ပြန်ထားပါတယ်။